မင်္ဂလာပါခင်ဗျာ KCC ကွန်ပျူတာသင်တန်းမှကြိုဆိုပါရစေခင်ဗျာကျွန်တော်နာမည်ဟေးမင်းကျော်ပါကျွန်တော်ဒီ new drama ကိုပြမယ့်သင်ခန်းစာကကျွန်တော် email ပို့တဲ့အခါမှာပေါ့နော် AC file တွေပို့လို့မရတဲ့ပြဿနာတွေကျွန်တော်ကြုံရလိမ့်မယ်ကြုံခဲ့ဘူးပြီးသားလည်းဖြစ်ချင်းဖြစ်ပါလိမ့်မယ် AC file ဆိုတာကျွန်တော် program file လေး Google ကခုနောက်ပိုင်းဆိုရင် AC file တွေပို့ခင်မပေးပါဘူးအဓိက AC ဆိုတာကလက်ရှိ run တဲ့ program file ဖြစ်တဲ့အတွက် file s file တွေလည်းဖြစ်နိုင်တယ်ပြီးရင်ဟိုကုတ်ကွန်ပျူတာကိုထိခိုက်စေတဲ့ program တွေလည်းဖြစ်နိုင်တယ်အဲ့တော့အဲ့ EAC ဆိုတဲ့ program file ပေါ့เนาะကျွန်တော်ကွန်ပျူတာမှာ runner EAC ဆိုတဲ့ program file application file နဲ့ runner ပါဖုန်းတွေမှာဆိုရင် Android ဖုန်းတွေမှာဆိုရင် APK ပေါ့เนาะအဲ့တော့ကျွန်တော်ကွန်ပျူတာတွေမှာတရောင်နဲ့တရောင်ပြန်လည်းပေးပို့တဲ့အခါမှာအဲ့ဒီ EAC file တွေပေးပို့ရဆိုရင်ထိခိုက်စေနိုင်တယ်ဥပမာဆိုတော့ကျွန်တော်တခြားတကယ်ချင်းတယောက်ကကိုယ့်စီကိုလာပြီးတော့ EAC file ဥပမာတကယ်ချင်းပဲဖြစ်စေမသိတဲ့လူတယောက်က email plan ပို့လိုက်တဲ့ EAC file ကျွန်တော်ကမသိဘဲနဲ့ကွန်ပျူတာထဲထည့်တော်လိုက်တယ်အဲ့ဒီ EAC file က files လိုမျိုး program မျိုးကိုယ့်ကွန်ပျူတာကိုဟို logistics ကိုထိခိုက်စေတဲ့ program မျိုးဆိုရင်ကျွန်တော်ကွန်ပျူတာကြီးထိခိုက်နိုင်စေတာပေါ့เนาะကျွန်တော်ကိုထိခိုက်လာနိုင်စေတယ်အဲ့တော့ဘာဖြစ်လဲဆိုတော့အဲ့လိုမျိုးပြဿနာတွေမဖြစ်အောင် Google က EAC ဆိုတဲ့ program file တွေကိုပေးပို့ခွင့်မပေးထားဘူးအဲ့ခါကျရင်ကျွန်တော်ဟိုပေးပို့ခြင်းနဲ့ဆိုဘယ်လိုလုပ်ရလဲဆိုတခြား website တွေကနေသွားပြီးတော့ဟိုတခြား website တွေမှာသွားပြီးတော့ဒီတင်ပေးရဥပမာ pcloud လိုမျိုးပေါ့နော်တင်ပေးရတဲ့နေ့ရှိမယ်ပြီးရင်တခြားfree ရတဲ့ website တွေပေါ့နော် free ရတဲ့ website မှာသွားတင်ပြီး link ပြန်ပို့ဒီလိုပုံစံမျိုးရှိတုံးကြပါတယ်เนาะတခြားနည်းလမ်းတွေကတော့အများကြီးပဲရှိပါတယ်အခုကျွန်တော်ပြောမယ့်နည်းလမ်းလေးက extension လို့ခေါ်တဲ့သူရဲ့ file အမျိုးအစားလေးကိုဖျောက်ပြီးတော့သူတို့ဟို EAC file မဟုတ်ပါဘူးလို့ပြောမယ် Google ကိုဒီမှာပို့မယ်ဟိုဘက်ရောက်မှကျွန်တော်တို့သုံးနေတဲ့ EAC file ကိုပြောင်းသုံးမယ်ဒီလိုနည်းလမ်းလေးသုံးကြည့်ပါမယ်เนาะအခုဆိုရင်ကျွန်တော်တို့ email ပို့တော့မယ်ဆိုရင် compose mail လေးကိုသွားလိုက်မယ်เนาะ B2 ပို့ခြင်းနဲ့သူတို့ရဲ့လိပ်စာတက်တိုင်းเนาะဆက်ချက်ပေါ့ဒီမှာ type လေးပို့လိုက်မယ်ပေါ့เนาะဒီမှာ email ပို့မယ်ဆိုရင် attach ပေါ့เนาะဘာ file လေးနဲ့ချိန်ပြီးပို့မလဲဒီ attach ကလည်း 25 megabyte ထိပဲပို့လို့ရပါလိမ့်မယ် download ထဲမှာရှိတယ်เนาะခုဒီမှာမြန်မာ type ဆိုတဲ့ file လေးနော်လိုအပ်မယ်ကျွန်တော်ခုနကတော့နောက်တစ်ခုပြန်သုံးလို့ရအောင်ကူထားပေးရနော်ဒါလေးနေလိုက်မယ်ပြီးသွားပြီဆိုရင် open ဒါဆိုရင် block for security reason နဲ့နော်လိုချင်ရေးအခြေအနေကြောင့် तू อ่ะ paper ကိုမပေးပါဘူးလို့ပြောထားတယ် okay ဒါဆိုရင်ကျွန်တော် paper ခြင်းနဲ့ဆိုဘယ်လိုလုပ်ပေးရလဲ paper ခြင်းနဲ့ဆိုရင်အခုဒီတိုင်းတော့ပို့လို့မရတော့ဘူး။ဘာလို့ပေးလို့ရလဲဆိုရင်သူရဲ့ file လေးကို EAC file မဟုတ်ပါဘူးဆိုတဲ့အကြောင်းလေးကိုကျွန်တော်တို့ပြောပေးမယ်ပေါ့နော်။ပြောင်းပေးမယ်။ဘယ်လိုပြောင်းမလဲဆိုရင် computer ထဲကိုသွားပြီးသွားပြီဆိုရင်ခုန download ထဲကိုသွားလိုက်မယ်နော်။အခုကျွန်တော်ပို့ချင်တာဒီ file လေးမို့လား။ဒါပေမဲ့အခုလုံးစဲနေထားရတော့ဒီ file လေးကိုပို့ဖို့ခဲရပါလိမ့်မယ်။ဘာလို့လဲဆိုရင် Google ကဒီ file လေးကို upload လုပ်လိုက်ပြီဆိုရင်ဒီ file လေးကိုလည်းပြောမယ်ဆိုဒီ file လေးကိုမှတ်မိသွားပြီပေါ့နော်။သူ extension ပြောင်းလဲသူ့ကိုလက်ခံချင်မှလက်ခံတော့မယ်။အဲ့တော့ဒီ file လေးတုံးကြည့်မယ်နော်အဲ့လိုဒါမရအောင်ဆိုတခြားလေးတခုနဲ့နမူနာပို့ကြည့်မယ်အခုတော့ဆယ်ကျွန်တော်တို့ဒီ file လေးကို right click နဲ့ property ကိုထောက်ကြည့်လိုက်မယ်ဆိုရင်သူက EAC application လို့ပြောနေတယ်နော်ဒါဆိုဒီလို EAC file တွေကိုပေးပို့ခွင့်မရအရင်က raw နဲ့ချုပ်ပြီးပို့လို့ရတယ်နော် raw နဲ့ချုပ်ပြီးပို့လို့ရအခုနောက်ပိုင်းတော့ raw နဲ့ချုပ်နဲ့ email လက်မခံတော့ပါဘူးနော်ကိုကေကအဲ့လိုခါမျိုးကြောင့်ကျွန်တော်ဒီဟာလေးက EAC file မဟုတ်ပါဘူးဆိုတာလေးကို view ထဲကိုသွားပြီးတော့ရင် file extension ပေါ်လိုက်မယ်ဒါ window 10အတွက်ပါနော် window 7ဆိုရင် organize tier folder and subscription တွေကိုသွား view တွေကိုသွားဘယ်လိုလေးရှိလဲဆိုရင် view တွေကိုသွား pd high extension for non file type ဆိုတာလေးကိုနှိပ်ပေးရမှာနော်ဒါ window 7ဆိုရင် organize tier က folder and subscription တွေကိုသွား view တွေကိုသွား high extension for non file type window 10မှာကျတော့လွယ်သွားပြီ file extension ဆိုတာလေးကောင်းနေလိုက်အောင်မယ်နော်အဲ့မှာ regularly rename ဆိုတာလေးကိုသွားပေးပါ EACS က jpg ဟုတ်တော့ mp3 လို့ပြောင်းလိုက်မယ်ဒီ file လေးကကျွန်တော် EAC file မဟုတ်ပါဘူး MP3 file မှာ program file မဟုတ်ပါဘူးအဲ့တော့ Google ကိုပြန်ပို့ခိုင်းလိုက်မယ် attach ပြန်တွဲလိုက်မယ်ပြီးတော့ခုနကတော့ mm typing MP3 ဆိုတာလေးကိုချိန်လိုက်မယ်ဒါဆိုရင်တော့ဘာဖြစ်သွားလဲဆိုတော့သူကလက်ခံသွားပြီနော်ပြီးတော့ရင်ဘာလုပ်ပေးလဲမလဲဆိုရင် sample ဆိုပြီးတော့ပို့ပေးလိုက်အောင်ပါပဲဒါဆိုရင်တော့ဘာဖြစ်လို့ရသွားပြီလဲဆိုရင်ကျွန်တော်ဒီ EAC file လေးကိုပို့ခွင့်ရှိသွားပါပြီနော်ဒါဆို sample ထဲမှာသွားချိန်လိုက်မယ်ပြီးရင် Myanmar typing နှိပ်ချိန်လိုက်မယ်โอเคဒါဆိုဟိုဘက်ကလည်း download ချမယ်ပေါ့เนาะ download ဆွဲလိုက်မယ် download ဆွဲလို့နေဒါဆိုရင် save file လေး okay လို့ပြလိုက်မယ်
နော်ဒါဆိုရင်ထောင်းလို့လောက်လိုက်ပြီဒါဆိုတကယ်လို့တခြားသူဟာကိုယ်ကိုလာပို့တယ်သို့မဟုတ်ဟိုဟိုဘက်ကပို့လိုက်တဲ့သူဟိုပို့ခံတဲ့သူဟာဒီလို file လေးတွေ့ရလိမ့်မယ်သူကလည်း download ဆွဲမယ်ပြီးသွားပြီဆိုဒီပုံမှာသွားကြည့်လိုက်မယ်အော်ပြီးသွားပြီလေနော် right click နဲ့ open container folder ကိုသွားကြည့်လိုက်မယ်ဒါဆိုတွေ့ပြီ mm type 1 data အဟောင်းမို့လို့နော်အဲ့ခါကျရင်လည်းတကယ်တုံးလို့ရမယ်အခုချိန်မှာဒီ file ကြီးကိုဖွင့်ကြည့်လို့မရသေးဘူးအဲ့တော့ဘာလို့လဲဆိုရင် right click နဲ့ rename ဆိုပြီးပြလိုက်မယ်အဲ့ဒီ mp3 ကိုဘာလို့ပြောင်းမလဲဆိုရင် exe လို့ကျွန်တော်တို့ပုံမှန်တိုင်းပြန်ပြောင်းလိုက်မယ်ပြီး anarchic yes နော်ဒါဆိုတော့ဘာလို့လို့ရသွားပြီလဲဆိုရင်အဲ့ဒီ exe file ကတုံးလို့ရသွားပါပြီကိုယ့်ရဲ့ computer ထဲတုံးမယ်ဆိုရင်တော့ exe အဖြစ်ပြန်ပြောင်းပို့တဲ့အခါဆိုရင်တော့ mp3 နဲ့ပို့မယ်ပေါ့နော် okay ဒါဆိုရင်ပုံမှန်တိုင်းဆိုရင်တော့ view ထဲကနေ file extension ဆိုတာလေးဖြောင်းလိုက်ရင်ခုနကတော့ extension name လေးတွေကမမြင်ရပါဘူးနော် okay ဒါဆိုရင်ဒီပုံစံဒီနည်းလေးကိုသုံးပြီးတော့ဒီ application file လေးပေါ့နော်တယောက်နဲ့တယောက်ပြန်လည်းပြန်ပို့လို့ရမယ်လို့ထင်ပါတယ်နော် okay ဒီ video လေးကအကျိုးရှိမယ်လို့ထင်ပါတယ်အဆင်ပြေပါရှင့်မေးပါအဆင်ပြေပါစေခင်ဗျာ